လုံးပဲမင်္ဂလာပါကျွန်တော်ဒီနေ့သင်ခန်းစာလေးမှာကျွန်တော် Microsoft ကိုတုံးပြီးတော့ကျွန်တော် certificate တစ်ခုကိုဘယ်လိုဖန်တီးရယူမလဲဆိုတော့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုလေးကိုစောင့်အောင်လိုက်ကြည့်ပြီးဖိတ်ခေါ်ချင်ပါတယ်အရင်ဆုံးကျွန်တော်တို့က Microsoft Word ထဲကိုဝင်လိုက်ပါမယ် Microsoft Word ထဲရောက်ပြီဆိုရင်ကျွန်တော်တို့ Black document တစ်ခုကိုကျွန်တော်တို့စာရွက်အလုပ်တစ်ရပ်ကိုရွှေ့လိုက်ပါမယ်ရွှေ့ပြီးဆိုလို့ရှိရင်ဒီမှာတော့ကိုအသုံးပြုမယ်စာရွက်ရဲ့ site ကိုရွှေ့ဖို့တော့လိုတယ်ပေါ့နော်ကျွန်တော်ကကြတော့ဒီမှာလုပ်ပြတော့မှာကျွန်တော် A4 size နဲ့ကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ်ပြီးလို့ရှိရင်စာရွက်ကိုကျွန်တော်တို့က down လိုက်ပေါ့နော် down လိုက်မယူဘဲနဲ့အလျာလိုက်ယူမှုအတွက်ကျွန်တော်စာရွက်ကိုအလျာလိုက်ကျွန်တော်ရွှေ့ထားပါတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဘယ်လိုသွားမလဲဆိုလို့ရှိရင် page set တဲ့ထဲကိုကျွန်တော်တို့သွားမယ်ပေါ့နော် page set တဲ့ထဲကိုကျွန်တော်တို့သွားမယ် A4 orientation ပြီးလို့ရှိရင် page set တဲ့ထဲမှာပေါ့နော် page set တဲ့ထဲမှာခုနပြောတဲ့ဟာကျွန်တော်055ပေါ့နော်055ကိုကျွန်တော်တို့အကုန်လုံးရေးလိုက်မယ်ပြီးလို့ရှိရင် okay နှိပ်ပေးတယ်ဒီစာရေးရလာပြီပေါ့နော်ရလာပြီဆိုလို့ရှိရင်ကျွန်တော်တို့က insert တက်ထဲမှာကျွန်တော်က shape လေးတစ်ခုကိုကျွန်တော်တို့ကယူလိုက်ပါမယ် text box လေးတစ်ခုပေါ့နော် text box လေးတစ်ခုကိုကျွန်တော်တို့ယူလိုက်ပါမယ်UBI ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကိုယ့်ရဲ့ပေါ့နော်ဟိုထားခြင်းနဲ့ကိုယ့်ရဲ့ခေါင်းစဉ်ပေါ့နော်ဒါတော့ကျွန်တော် certificate ဆိုတဲ့အတွက်ကျွန်တော်အရင်ဆုံးဒီမှာ certificate ဆိုတာရေးမယ် certificate ပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်ကစာလုံး site ကိုခက်ကြည့်ကြည့်လေးချက်မယ်နော်ဒါခေါင်းစဉ်လိုပုံစံမျိုးဆိုတော့ပေါ့နော်သူခေါင်းစဉ်လိုပုံစံထားမှဆိုတဲ့အတွက်သူစာလုံး site ကိုကျွန်တော်အကြီးရွေးပြလိုက်မယ်ရွေးပြီးလို့ရှိရင်သူကိုကျွန်တော်တို့နည်းနည်းလေးပေါ့နော်ဒီလောက်အပေါ်ရမှာထားလိုက်မယ်ပေါ့နော်ထားပြီးဆိုလို့ရှိရင်ကျွန်တော်တို့က shape outline ထဲမှာကျွန်တော်တို့က no outline ကိုထားမယ်ပေါ့နော် shape မှာ shape outline မှာကျွန်တော်တို့က no outline ကိုထားပါမယ်ပြီးလို့ရှိရင်စာလုံးကတော့ကျွန်တော်ကိုကြိုက်တဲ့အရာပေါ့နော်ကိုကြိုက်တဲ့အရာထားလို့ရတယ်ပေါ့နော်ပြီးလို့ရှိရင်နောက်ကကျွန်တော်တို့က insert တဲ့မှာ text box ကိုကျွန်တော်ထပ်ခေါ်ပါမယ်ပြီးလို့ရှိရင်ဒီမှာနောက်တစ်ခုရေးပါနော်ဒါကခေါင်းစဉ်ပေါ့နော်ကျွန်တော်2025ဆိုရင်ကျွန်တော်2025ပေါ့နော်ကျွန်တော်အဲ့လိုရေးလိုက်မယ်ဆိုရင် AWART ပေါ့နော် S ပေါ့နော် okay ပြီးလို့ရှိရင်ဒီမှာစာလုံး font ကိုကျွန်တော်တို့ကထပ်ရွေးမယ်ပေါ့နော်ကိုကြိုက်တဲ့စာလုံး font ကိုရွေးပါပြီးလို့ရှိရင်နည်းနည်းလိုက်ချိန်နေပြီပေါ့နော်โอเคแล้วဆိုရပြီပြီးလို့ရှိရင်ကောင်းကိုအောက်ရဲ့သူ့ရဲ့အောက်မှာထားမယ်เนาะပြီးလို့ရှိရင် outline မှာကျွန်တော်တို့ no outline ထားလိုက်မယ်โอเคဒါဆိုရင်ဒီမှာရပြီเนาะပြီးလို့ရှိရင်ကျွန်တော်ရဲ့ company ပေါ့เนาะကျွန်တော်ရဲ့ company ရှိရဆိုရှင် company name ရေးရမယ် company name ရေးရမယ်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်တို့က face မှာလည်း no face ထားမယ်เนาะ face မှာလည်း no face ထားမယ်ဒီကောင်တွေဆိုလည်းတူပဲပေါ့เนาะ face မှာလည်းကျွန်တော် no face ထားလိုက်မယ် no face ဒီကောင်ဆိုလို့ရှိရင်လည်းface မှာ no face ထားမယ် face မှာ no face ထားမယ်ကျွန်တော် company ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့က company ရဲ့ company ကိုကျွန်တော်တို့ရေးရမယ်ပေါ့နော်ကိုယ့်ရဲ့ company နာမည်ကိုရေးရပါမယ်ဒါကြောင့်မို့ကျွန်တော်တို့ကCOMPAN okay okay ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကိုယ့်ရဲ့စာလုံးရဲ့ပေါ့နော်ကိုယ့်စာရွက်ရဲ့ကျွန်တော်တို့ကိုယ်စာရွက်ရပေါ့နော်ဒီအလဲကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ shape လေးတစ်ခုဆွဲလိုက်ပေါ့နော် shape လေးတစ်ခုကျွန်တော်ဆွဲပြီးကြည့်လိုက်မယ်အလဲစံနာကိုကျွန်တော်ကြည့်ရအလွယ်ဆုံးကြည့်နေပြီပေါ့နော်ဒါဆိုလို့ရှိရင်ဒီမှာသူပြထားတယ်အဲ့ဒါလဲပဲဒါကြောင့်မို့ကျွန်တော်ထပ်သွားမယ်ကြည့်လိုက်ပေါ့နော် okay ဒါဆိုရင်okay ပြီးလို့ရှိရင်ဒီကောင်ကိုလည်းကျွန်တော်ရွှေ့ပေးလိုက်မယ်အလဲကိုရွှေ့ပေးမယ်ပြီးလို့ရှိရင်ဒီကောင်ကိုလည်းကျွန်တော်လဲကိုရွှေ့ပေးလိုက်ပါမယ် okay ဒါဆိုတော့ရယူเนาะပြီးလို့ရှိရင်ဒီ၃ခုလုံးကိုကျွန်တော်တို့က group ဖွဲ့လိုက်ပြီပေါ့နော်လှုပ်လို့မရအောင်အသေးချုပ်လိုက်ပါမယ်ဒါကြောင့်မို့ကျွန်တော်တို့ဒီ၃ခုလုံးကျွန်တော်တို့ select ပေးမယ် control key နှိပ်ပြီးတော့ကျွန်တော်တို့က
sorry ကျွန်တော်ရှစ်ကီနှိပ်ပြီးပေါ့နော်ရှစ်ကီနှိပ်ပြီး3ခုလုံးကျွန်တော် select ပေးမယ်ပြီးလို့ရှိရင်ကျွန်တော်ဘယ်ရဲသွားမလဲဆိုလို့ရှိရင်ဒီမှာပေါ့နော် page design မှာဒီမှာ align ဆိုတာရှိတယ်ပေါ့နော်ဒီမှာဘာမှလဲဆိုဒီမှာပေါ့နော်ဒီမှာပေါ့နော်ကျွန်တော်တို့ဒီကောင်လေးထည့်သွားမယ်သွားပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီမှာပေါ့နော်ရေဆုံးကျွန်တော်တို့ကအဲ့ထက်ဝင်ပြီးဆိုလို့ရှိရင်ဟုတ်ကဲ့ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကကိုအလှဆင်မယ်ပေါ့နော်အလှဆင်မယ်ဆိုတော့ကျွန်တော်ကဒီ insert တက်ထဲမှာ shape ဆိုတာရှိတယ် shape ထဲမှာဒီမှာပေါ့နော်အဝိုင်းပုံစံလေးရှိတယ်အကောင်လေးကျွန်တော်တခုအဲ့ဒီအဝိုင်းလေးကိုကျွန်တော်ကယူပြီးတော့နားကိုဆွဲလိုက်ပြီပေါ့နော်ပြန်ဆွဲအောင်မယ် shape ထဲမှာကျွန်တော်ဒီကောင်လေးပေါ့နော်ပြီးလို့ရှိရင်ဒီမှာโอเคပေါ့နော်တခုယူလိုက်မယ်ယူပြီးလို့ရှိရင်တို့ရဲ့အရွယ်စားဒီမှာပေါ့နော်ကျွန်တော်5 cm လေးယူလိုက်မယ်ပေါ့နော်โอเคငါOkay 5 cm ရပြီပေါ့နော်5 cm ရပြီဆိုလို့ရှိရင်ဒီမှာအပေါ်ကဒီရောင်လေးနဲ့ပြထားတာကြတော့ကျွန်တော်ဒီမှာကိုကြိုက်သလိုပေါ့နော်ဒီမှာ 3D ပုံစံလေးလုံးမလားခုံးလေးလုံးမလား site ပုံစံလေးလုံးမလားဒါကျွန်တော်တို့ကိုလိုသလိုပေါ့နော်ပြလို့ရတယ်ပြီးလို့ရှိရင်ဒီအဲ့ကနေပဲတောင်းလို့မှာ face ရှိတယ် face ကမှာကျွန်တော်တို့ outline ဆိုတာရှိတယ် sorry face မှာကျွန်တော်တို့ကအနီရောင်လေးကိုကျွန်တော်တို့တစ်ခုပေါ့နော်ကိုရဲ့ကိုကြိုက်တဲ့အရာပေါ့နော်ကျွန်တော်တို့ဒီမှာအနီရောင်လေးထည့်လိုက်ပါမယ်ပြီးလို့ရှိရင် outline မှာတော့ကျွန်တော်တို့ no outline ပဲထားလိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ကဒီကောင်းလေးကိုပဲကျွန်တော်တို့ copy ကူးလိုက်မယ် control key နဲ့ကျွန်တော်တို့နောက်တစ်ခုထပ်ဆွဲလိုက်မယ်ပြီးနောက်တစ်ခုထပ်ဆွဲလိုက်မယ်ပေါ့နော်ဒီကောင်းလေးကိုကျွန်တော်ကဆင့်ပြီးတော့သုံးပါဆိုတော့တက်ပေါ့နော်ကျွန်တော်နည်းနည်းချင်းပေါ့ဒီကောင်းကိုကျွန်တော်4 5အဲ့ဒါဆိုကျွန်တော်တို့454လောက်ထားလိုက်မယ်နော်454လောက်ထားမယ်ဒီကောင်းကိုလည်းကျွန်တော်454လောက်ထားမယ်โอเคပြီးလို့ရှိရင်ဒီကောင်းကကြတော့ကျွန်တော်4လောက်ပဲထားမယ်ပေါ့နော်တခုပါတခုထပ်မှာပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့ကဒီလောက်ထားတာဖြစ်ပါတယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုဘယ်နာသွားမလဲဆိုဒီကောင်ကိုဒီပေါ်တောက်လေးကိုကျွန်တော်ချက်ပြန်ကတ်ထားမယ်ပေါ့နော်ပြီးလို့ရှိရင်အားရဲ့ပေါ်မှာဒီကောင်ကိုကျတော့ဘာရောင်ထားမလဲဆိုရင်ခြားတစ်ရောင်ကျွန်တော်တို့ကโอเคဒီရောင်လေးထားလိုက်မယ်နော်ပြီးလို့ရှိရင်နောက်တဲ့တစ်ခုကကျတော့ခြားတစ်ရောင်ပေါ့နော်ကိုမတူတဲ့ရောင်လေးတွေကိုထပ်ချင်တဲ့အရောင်လေးတွေပေါ့နော်မတူတဲ့ရောင်လေးကျွန်တော်တို့ထားလို့ရတယ်โอเคပြီးလို့ရှိရင်ဒီ3ခုလုံးကျွန်တော်တို့ကကိုရှစ်ကီးနဲ့ပေါ့နော်ရှစ်ကီးနဲ့ကျွန်တော်တို့ကဆလပ်ပေးပြီးလို့ရှိရင်ခုနတရားဒီပုံပေါ့နော် Allen ဆိုတာရှိရပြီးလို့ရှိရင်ဒီမှာအကောင့်လေးညှိလိုက်မယ်နော်ဒါညှိပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီ3ခုကိုကျွန်တော်ပြန်ပြီးတော့ထပ်မှာပေါ့နော်ထပ်မှာဆိုတော့အတွက်ကျွန်တော်တို့ကဘယ်ထဲသွားမလဲဆိုတော့အဲ့ထဲကိုပဲပြန်သွားမယ်သွားပြီးဆိုလို့ရှိရင်ပြန်มาလဲဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာပေါ့နော်ကျွန်တော်ဒီမှာပေါ့နော် Allen button ဆိုတာရှိတယ်ပေါ့နော်ဒီမှာအောက်ခြေတွေညှိမယ်ဆိုတော့ပြောလိုက်မယ်နော်ဒါဆိုလို့ရှိရင်ရပြီပြီးလို့ရှိရင်ဒီမှာမတဲပေါ့နော်အလက်တဲညှိမယ်ပေါ့နော်အဲဆိုလို့ရှိရင်ဒီတော့ဒါကျွန်တော်တို့အကုန်လုံးညီပါပြီပေါ့နော်ညီပါပြီဆိုလို့ရှိရင်ခုနတိုင်းပဲ right click နဲ့ပြီးလို့ရှိရင်ဒီမှာ group ဆိုတာရှိတယ်ပေါ့နော် group ဖွဲ့ပေးလိုက်မယ်ဖွဲ့ပြီးလို့ရှိရင်သူ့ကိုကျွန်တော်တို့ opponent နဲ့လေးတိုးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါကိုအကြောင်းစင်တာပေါ့နော်โอเคပါဒါဆိုလို့ရှိရင်ကျွန်တော်တို့ပြီးပြီပေါ့နော်ဒီຢာလေးအလားစင်ပြီးပါပြီပြီးလို့ရှိရင်ဒီထဲမှာကိုကပါထည့်ခြင်းနဲ့ပေါ့နော်ကိုက logo ရှိလို့ရှိရင်ကို logo တုံးလို့ရတယ်ပေါ့နော်ဒါကတော့ကိုကြိုက်တဲ့လိုပုံစံတုံးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခုပေါ့နော် test box ထဲကိုသွားမယ်ပြီးလို့ရှိရင်shade ထဲမှာကျွန်တော်တို့ test box လေးတစ်ခုယူလိုက်ပြီပေါ့နော်ယူပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကိုရေးခြင်းနဲ့ပေါ့နော်ကိုရဲ့အကြောင်းအရာပေါ့နော်ကိုရေးခြင်းလို့ရေးလို့ရသေးတယ်ထပ်ပြီးတော့ပေါ့နော်အဲ့ logo ထဲမှာကျွန်တော်ထည့်မှာပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့စာလုံး font ကိုထည့်ရွေးမယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်စာလုံးကျင်းကျယ်ကစားပေးမယ်โอเคပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ကဆွဲပြီးအကွက်လေးထည့်လိုက်မယ်နော်ပြီးလို့ရှိရင် outline မှာ no outline face မှာ no face ထားလိုက်မယ်โอเคရပြီပေါ့နော်ပြီးလို့ရှိရင်အောက်မှာကိုပါရေးခြင်းတည်းတယ်ပေါ့နော်ရေးခြင်းဒီ font နဲ့ပဲကျွန်တော်ပြန်သုံးခြင်းနဲ့ဆိုလို့ရှိရင် control နဲ့တို့ဆွဲချလိုက်ပါတော့ဆွဲချပြီးလို့ရှိရင်ကျွန်တော်တို့မှရေးလို့ရပြီပေါ့နော်ကျွန်တော်ကတော့အားမယူခုနဒီဘက်ရေးတဲ့အတိုင်းပဲเนาะ AWARD လို့ပဲရေးလိုက်မယ်เนาะ AWA Okay sorry ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာရပြီပေါ့နော်ဒါကိုကြိုက်သလိုစာလုံးဖောက်ကိုလည်းကြီးသေးလို့ရရတယ်ကောနည်းနည်းလေးပြန်သေးခြင်းနဲ့ဆိုလို့ရှိရင်ရပြီပေါ့နော်ဟောဒီဘက်နည်းနည်းလေးတိုးပေးလိုက် Okay ဒါဆိုလို့ရှိရင်တော့ရပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်
ဒီဘက်မှာပေါ့နော်ကျွန်တော်တို့အလားဒီကောင်ကိုကျွန်တော်တို့ချက်ပြန်ဖြတ်လိုက်မယ်မလို့တော့ဘူးနော်မလို့တော့ကျွန်တော်ချက်ထားပြီးတော့ right click လေးဆိုတော့ချက်နှိပ်ပြီးတော့ဖြတ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ insert ရပါတော့နော်ဒီ shape ရမှာကျွန်တော်တို့နောက်တစ်ခုပေါ့ကျွန်တော်ထပ်ယူရမယ်ဒီပုံစံလေးကျွန်တော်ယူလိုက်ပါမယ်နော်ယူပြီးတော့ကျွန်တော်ဆွဲချလိုက်မယ်ဆွဲချပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဘောင်းကပ်ပါနော်ဘောင်းကပ်ပါနည်းနည်းလေးကျွန်တော်ကွက်သေးလိုက်မယ်ဒီကောင်လေးကျွန်တော်တောင်းလိုက်ရတော့နော်ဒီကောင်နဲ့ထောင်းလိုက်ထောင်းပြီးလို့ရှိရင်ကျွန်တော်ကဒီတောက်ကိုကျွန်တော်တက်ကတ်လိုက်ပါမယ်အောက်ကိုကျွန်တော်အပြည့်ဆွဲချလိုက်ပြီပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ရယူရနော်ဒါဆိုလို့ရှိရင်ကျွန်တော်ရပါပြီရပြီဆိုရင်ဒီကောင်ကို right click နဲ့ right click sorry ဒီကောင်မှာကျွန်တော် edit shape ဆိုတာရှိတယ်ပေါ့နော် edit shape ဆိုတာမှာကျွန်တော် edit point ဆိုတာရှိတယ်ကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဒီမှာပေါ့နော်ကိုယ်မှာသူပြတာရယ်ပေါ့နော်ကိုလိုချင်တဲ့နေရာမှာကို edit လုပ်ချင်တဲ့နေရာမှာထောက်လိုက်ရတော့ကျွန်တော်အဆက်လေးလုပ်လို့ရပြီပေါ့နော်ကျွန်တော်ဒီဘက်တစ်ချက်ထောက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ကိုတော့နည်းနည်းလေးဆွဲချလိုက်မယ်ပေါ့နော်ဒီကောင်ကကျွန်တော်တို့ရပြီဆိုရင်ဒီကောင်ကိုကျွန်တော်ဘေးမှာကျွန်တော်တို့ကအမြင်ရောင်ပေါ့နော်ကျွန်တော်တို့ဘေးမှာဆိုရင်ဘေးမှာဆိုရင်ဘူတဲရဲ့ရောင်နော်ဘူတဲရဲ့ရောင်အားလုံးရတယ်တော့အဲ့ဒါကိုနော်ဒီလိုတော့ဒီလိုတော့နော်ဒီလိုစီတော့တော့ပုံစံနဲ့တော့ပုံစံနော်အဲ့ဒီကောင်ကိုကျွန်တော်ကဓာတ်ရဲနော်ဓာတ်ရဲမှာဒီကောင်ကိုနောက်တစ်ပြီးတော့နောက်တစ်ပြီးတော့လက်စီတော့အဲ့တော့ကျွန်တော်ပုံမဲ့ပေးနော်ပုံမဲ့ပေးအားပေးရတိုင်းတော့ပေးရအောင်ဒီရှိပေးရပေးတော့ပြည်ပြည်မှာကြောင်းလို့ပို့ခဲ့တယ်လက်စီကိုပြန်ပို့ခဲ့တယ်ပုံစံတော့အောင်းရည်လေးတွေထားအောင်နော်ဒီလေးကိုမှားရတယ်နော်ဘယ်လိုတော့တယ်မှားရတယ်အဲ့ဒါမှသိလို့ပြောတယ်ဒီလိုကြောင်းလို့တော့ရောက်နေတယ်နော်ကိုယ်ရဲ့အကြောင်းလေးကိုယ်ရဲ့ပုံစံနဲ့နော်ဒီရအားလေးကိုအဲ့ဒီအားမှာအဲ့ရောက်အားနော်ဒီရောက်အားအဲ့ရောက်ဒီတော့ဒီပေါ်လေးတော့ဒီဘောဟာပဲကျွန်တော် copy တစ်ခုပြန်ကူးလိုက်မယ်ကူးပြီးလို့ရှိရင် sorry ဒီအောက်ကဟာပေါ့နော်အမဲအောင်ပဲကျွန်တော်တို့ copy တစ်ခုပြန်ဆွဲလိုက်မယ် control နဲ့ဆွဲလိုက်ရတယ်ပေါ့နော်ပြီးပါတော့ဒါလို့ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါလည်းရပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်ကို edit point တွေကနေပေါ့နော်နည်းနည်းလေးကျွန်တော် adjust လုပ်ရရှိတယ်ဒီကောင်ပေါ့နော်ပြီးလို့ရှိရင်ဒီမှာ edit တွေမှာ point ရှိပေါ့နော်ပြီးလို့ရှိရင်ဒီကောင်မှာကျွန်တော်တို့ကနည်းနည်းလေးပေါ့နော်အထက်ကိုပြန်ဝင်ပေးလိုက်ပေါ့နော် line လေးထားနေပေါ့နော်တစ်ဖက်ကြီးတစ်ဖက်သေးလို့ပုံစံမျိုးလေးပေါ့နော်ကျွန်တော်အဲ့လိုလုပ်လိုက်မယ်ဒါကြောင့်မို့ကျွန်တော်တို့ကဒီကောင်ကို select ပေးမယ်လုံးဝကောင် select ပေးမယ်ပြီးလို့ရှိရင် edit point တွေပေါ့နော် edit by shape format တွေ edit point တွေဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ဒီမှာဒီမှာပေါ့နော် edit section ရှိတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးကျွန်တော်နည်းနည်းလေးပိန်လိုက်မယ်ပေါ့နော်အောင်လေးကျွန်တော်နည်းနည်းလေးပိန်လိုက်မယ်ပြီးလို့ရှိရင်အဲ့ဒါလိုရပြီပေါ့နော်ပြီးလို့ရှိရင်အလေရကောင်ကြတော့လေကျွန်တော်တို့နည်းနည်းလေးအရှိထွက်ပေးလိုက်ပါပေါ့နော်အရှိရှိထဲမှာဒီကောင်ကြတော့နည်းနည်းလေးအရှိထွက်ပေးလိုက်ပါမယ်โอเคဒါဆိုလို့ရှိရင်တော့တစ်ချက်ဒီမှာနည်းနည်းလေးပေါ့နော်တစ်ဖက်ကြီးတစ်ဖက်သေးတဲ့ပုံစံလေးနည်းနည်းလေးဆန်ဆန်လေးပုံစံလေးကိုကျွန်တော်လုပ်ထားတာပေါ့နော်အဲ့ဒီမှာကျွန်တော်တို့အရှိအကောင်ကိုနည်းနည်းလေးထိုးကျင်သေးတယ်ဆိုလို့ရှိရင်လည်း edit share ကိုထပ်နေ edit point ပြီးလို့ရှိရင်ဒီကောင်ရောဒီကအမေကိုနည်းနည်းလေးအရှိတိုးပြလိုက်ပေါ့နော် sorry ဟ
မြုပ်နော်သူနည်းနည်းလေးအရှိတိုးပေးလိုက်မယ်သူရဲ့စမှတ်ကိုကျွန်တော်လုပ်ပြရမှာနော်စမှတ်ကကျွန်တော်မြုပ်နေတော့အဲ့လိုဖြစ်ပါတယ်ခေါင်းနည်းနည်းအကွက်ကြီးတော့ကျွန်တော်ပြန်သေးပေးလိုက်မယ်နော်သူအကွက်ကြီးနေโอเคပြီးတော့ပြီးလို့ရှိရင်ကျွန်တော်ကအလေအကောင်ပေါ့နော်အလေအကောင်ကိုကျွန်တော်တို့ကနည်းနည်းလေးသေးပေးလိုက်မယ်ပေါ့နော်ဒါမှမဟုတ်ဒီကောင်ကိုလည်းကျွန်တော်အပေါ်ကပဲလောလောအောက်ကပဲလောပေါ့နော်ဒီကောင်ကိုနည်းနည်းလေးဒီကောင်ကကြောင့်ဒီကကြီးပြီးတော့သေးသွားတဲ့ပုံစံလေးပေါ့နော်စင်ရှော့ပုံစံလေးအဲကြောင့်မို့လို့ဒီကောင်ကိုနည်းနည်းကြီးလေးရတယ်ပေါ့နော်โอเคဒါဆိုလို့ရှိရင်ဒါနည်းနည်းစင်ရှော့ပုံစံလေးဖြစ်သွားပြီပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီနောက်ကကောင်ကိုကြီးကျင်နေရတယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းဒီနောက်ကကောင်ကြီးမယ်ပေါ့နော်နောက်က plus ကိုကြီးမယ်ဆိုလို့ရှိရင်လည်းရတယ်ဒီလေအကောင်သေးမယ်ဆိုလို့ရတယ်နော်ဒါကိုကြိုက်တဲ့ပုံစံကိုကြိုက်သလို adjust လုပ်လို့ရတယ်ပေါ့နော်ကြောက်လို့ကျွန်တော်နည်းနည်းလေးထပ်သေးလိုက်မယ်နော်။ဆောင်းလေးကိုကန်ပြီးကျွန်တော်သေးလိုက်ပါမယ်။ Okay လောက်ဆိုရပြီပေါ့နော်။ဒါဆိုလို့ရှိရင်စင်ချီရှော့ပုံစံလေးဖြစ်ပါပြီပေါ့နော်။ဒါဆိုရင်စင်ချီရှော့ပုံစံလေးဖြစ်ပါပြီ။ဒီဘက်ကအကြီးပေါ်ကကြီးဒီကောင်ကသေးပါတယ်ပေါ့နော်။ပြီးလို့ရှိရင်ဒီကောင်ကိုလည်းကျွန်တော်တို့ကထပ်ပြီးတော့ edit လုပ်ရှင်လို့ရှိရင်လည်းရပါတယ်။ဒီမှာပေါ့နော် edit ပေါ်ဒီကောင်ကိုကျွန်တော်ပြန်သေးမယ်ဆိုလို့ရတယ်ပေါ့နော်။တလဲစီပေါ့နော်။ဒီလိုလုပ်မှဆိုလို့ရတယ်ပေါ့နော်ဒါတော့ကိုကြိုက်တဲ့ပုံစံတိုင်းကျွန်တော်ဒီဇိုင်းဆွဲပြီးတော့လုပ်လို့ရတယ်ပေါ့နော်ဒါတော့ကိုသုံးမဲ့ပုံစံပေါ့နော်ကိုကြိုက်တဲ့အနေထားတိုင်းကျွန်တော်လုပ်လို့ရပါတယ်ဒါအလှဆင်ရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခုတည်းမှာပေါ့နော်ကျွန်တော်ခေါင်းစဉ်လေးတက်ပါမယ်နော်ခေါင်းစဉ်တက်မှာဆိုရင်တော့insert ထဲမှာကျွန်တော် shape ရှိတယ်ပေါ့နော် shape ထဲမှာကျွန်တော်တို့ကကိုကြိုက်တဲ့ဒီထဲမှာကိုကြိုက်တဲ့ပုံစံလေးကျွန်တော်တို့ရွေးပြီးတော့ယူလို့ရတယ်ကိုကြိုက်တဲ့အနေထားလေးကျွန်တော်ရွေးပြီးတော့သုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီတိုင်းမှာဒီပုံစံလေးပေါ့နော်ဒီပုံစံလေးကျွန်တော်ယူလိုက်မယ်ယူပြီးလို့ရှိရင်ဒီမှာကျွန်တော်တစ်ချက်ဆွဲလိုက်ပါမယ်ဆွဲပြီးလို့ရှိရင်ဒီမှာတော့ကိုရဲ့ပေါ့နော် certificate မှာကိုအသုံးပြုမဲ့နာမည်ရခေါင်းစဉ်ပေါ့နော်ခေါင်းစဉ်ကျွန်တော်တက်ပေးဖို့လိုတယ်ပေါ့နော်အလဲတက်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဒီနှစ်ခုရဲ့အောက်မှာကျွန်တော်သုံးလဲရပါတယ်ပေါ့နော်ဒီကောင်ကိုကျွန်တော်ဒီကောင်ကိုဘောလေးနည်းနည်းလေးတိုးပေးလိုက်ဒီကောင်ကိုကျွန်တော်နည်းနည်းလေးသေးလိုက်ပါနော် sorry ပြီးလို့ရှိရင်ကိုထိုးရဲ့ဒီသုံးခုလည်းကျွန်တော်တို့ဒီဟာကိုလည်းကျွန်တော်တို့ group ဖွဲ့ပေးလိုက်မယ်နော် right ဒီသုံးခုလည်း right click နှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ group ရှိတယ် group ကျွန်တော် group နှိပ်ပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီကနေကင်ပြီးလို့ရွှေ့ပြန်ဆိုလို့ရှိရင်သုံးခုလုံးပါမှာပေါ့နော်ဒါကြောင့်မို့ကျွန်တော်ကအဲ့လို group တွေဖွဲ့ပြီးတော့သုံးပြတာကောင်းတယ်ပေါ့နော်ဒါပေမဲ့ဒီကောင်ကလည်းကျွန်တော်တစ်ခုချင်းရွှေ့လို့ရဆိုကျွန်တော်ရွှေ့လို့လည်းရတယ်ပေါ့နော်တစ်ခုချင်းလည်းကျွန်တော်အသုံးပြုလို့ရတယ် group နဲ့လည်းကျွန်တော်အသုံးပြုလို့ရတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ group ဖွဲ့ရမယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့ဆင်ပြေတယ်ပေါ့နော်โอเคရပြီပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်ကနည်းနည်းလေးရှည်ရှည်လေးဆွဲလိုက်မယ်โอเคလို့လေးပေါ့နော်ကောင်ကိုဒီနားမှာထားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီမှာကျွန်တော်တို့ကဒီထဲရအကြောင်းကိုကြိုက်တဲ့အကြောင်းချိန်လို့ရတယ်စာမှာဆိုလို့ရှိရင်လည်းဒါကိုကြိုက်တဲ့ခေါင်းစဉ်ပေါ့နော်ကိုကြိုက်တဲ့ခေါင်းစဉ်ရဲ့စာကျွန်တော်တို့ထည့်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်ဒီဘက်ကရောင်နဲ့လိုက်အောင်ကျွန်တော် face မှာပေါ့နော်ဒီအနက်ပဲတတာဒီနည်းနည်းအနီဘက်ကူးတဲ့ရောင်လေးပဲထားကျွန်တော်ထားလို့ရတယ်ပေါ့နော်ဒီကောင်လည်းထားလို့ရပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီဘက်မှာပေါ့နော်ကျွန်တော်ကအနီဘက်ကိုနည်းနည်းပါတဲ့အရောင်ထားမှဆိုလို့ရှိရင်ရတယ်ပေါ့နော်အနီရဲ့အနက်ရဲ့ဆက်ထားတဲ့အရောင်ပေါ့နော်အနီရဲ့အနက်ရဲ့ဆက်ထားတဲ့အရောင်ကျွန်တော်ဒီရောင်လေးထားလိုက်ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့အနီအနက်ရဆက်ထားရခုနအရောင်လေးကျွန်တော်တို့ထားလိုက်ရတယ်နော်ဒါဆိုလို့ရှိရင်အနီဘက်နေနဲ့ပါပါလိမ့်နော်
ဒါဆိုဒီလို3အောင်ဆိုလို့ကျွန်တော်ထားလာတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာကကြတော့ကျွန်တော်တို့ကိုရဲ့ဒီဆက်ထဲမှာကျွန်တော်ရှိတ်ထဲမှာကျွန်တော်ဘာထည့်ယူမလဲဆိုလို့ရှိရင်ဒီကောင်ပေါ့နော်ထည့်ယူမယ်ပြီးလို့ရှိရင်ဒီမှာကျွန်တော်တစ်ချက်ဆွဲချလိုက်မယ်နော်ဒီမှာစာရေးဖို့ပေါ့နော်ပြီးလို့ရှိရင် online မှာကျွန်တော် no online ထားမယ် face မှာကျွန်တော် no face ထားပါမယ် no face no online ပေါ့နော်ပြီးလို့ရှိရင်ဒီမှာကျွန်တော်ရေးရမယ့်စာပေါ့နော်certificate of ဘယ်လိုဖြစ်တယ်ညာဖြစ်တယ်ပေါ့နော်ကျွန်တော်ကဒါမဲ့ကျွန်တော်ကဒီထဲမှာကျွန်တော်ကြည့်တဲ့ပုံစံထဲကစာတိုင်းပဲကျွန်တော်ရေးလိုက်ပြီပေါ့နော်โอเคပြီးလို့ရှိရင်ဒါကိုကျွန်တော်တို့ကဒီစာကိုကျွန်တော်တို့ကနည်းနည်းလေးကြည့်လိုက်မယ်ပြီးလို့ရှိရင်အကြောင်းကိုလည်းကျွန်တော်တို့ပြောင်းလိုက်မယ်ပေါ့နော်အကြောင်းကိုလည်းကျွန်တော်တို့အဖြူအောင်ထားလိုက်မယ်ဒါဆိုလို့ရှိရင်အဖြူအောင်မှကျွန်တော်တို့ပေါ်မှာပေါ့နော်ပြီးလို့ရှိရင်နည်းနည်းလေးကြည့်လိုက်မယ်โอเคလောက်ဆိုရပြီပေါ့နော်လောက်ဆိုရပါပြီပြီးလို့ရှိရင်ဒီအောက်မှာကကျွန်တော်အောက်မှာကကျတော့ကျွန်တော်တို့ထားမယ်ဒီနှစ်ခုကိုကျွန်တော်တို့ကပြောင်းမယ်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်တို့က group ဖွဲ့ပေးလိုက်ပေါ့နော်ဒါမှဆိုလို့ရှိရင်ကျွန်တော်တို့တစ်ခုနဲ့တစ်ခုမညိုရွှေ့လို့ရှိရင်လိုက်ပြီးညှိနေရမှာပေါ့နော်အဲဒါနှစ်ခုလုံး select ပေးပြီးတော့ group ချက်ဖွဲ့ပေးလိုက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်ကိုပြောင်းပေါ့နော်အခုဘယ်ကိုပြောင်းကျွန်တော်တို့အကုန်လုံးပါပြီပေါ့နော်ကျွန်တော်နည်းနည်းလေးသေးချင်နေရပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာပေါ့ကျွန်တော် dashboard တွေကိုခေါ်ပြီးတော့ dashboard မှာကျွန်တော်စာရေးရမယ်ပေါ့နော်โอเคဒါတော့ကိုကြိုက်တဲ့စာပေါ့နော်ကိုကြိုက်တဲ့စာရေးရပါမယ်ကျွန်တော်ကတော့ဒီမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့နာမည်ပေါ့နော်ကိုယ့်ရဲ့နာမည်ထည့်လို့ရတယ်ကျွန်တော်တို့ insert ထဲမှာကိုကြိုက်တဲ့စာလုံး font ကိုရွေးပေါ့နော်စာလုံး font လှလေးတွေရှိတယ်ပေါ့နော်ကျွန်တော်တို့ဒီလက်မှတ်ထိုးရတဲ့ပုံစံပေါ့နော်အင်္ဂလိပ်စာလုံးမှာဆိုလှလေးတွေလှ font လေးရှိတယ်အဲ့ဒီကောင်လေးကျွန်တော်တို့ရှာပြီးတော့သုံးဖို့လုပ်တယ်ပေါ့နော်ကိုယ့်ရဲ့နာမည်ပေါ့နော်ကျွန်တော်ရဲ့နာမည်ကိုကျွန်တော်ရေးလိုက်မယ်โอเคဒါကျွန်တော်ရဲ့နာမည်ပေါ့နော်ကျွန်တော်ရဲ့နာမည်လေးကိုရေးလိုက်မယ်စလုံးဖောက်ကိုကျွန်တော်တို့လိုသလောက်ပေါ့နော်ကျွန်တော်တို့ adjust ပြန်လုပ်လိုက်မယ်နည်းနည်းလေးပြန်ကြည့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ပိုးတင်လိုက်မယ်နည်းနည်းထပ်ဆောင်းလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဟောရပြီအဲဒီကောင်ကို outline မှာကျွန်တော်တို့က no outline ထားပေးလိုက်ပါမယ် face မှာလည်းကျွန်တော်တို့ no face ထားပါမယ်ပြီးလို့ရှိရင်ကိုယ့်ရဲ့နာမည်ရဲ့အောက်မှာ underline လေးပေါ့နော်မြင်လေးချောင်းကျွန်တော်တို့တားလိုက်ပဲဒီကောင်လေးကိုကျွန်တော်တို့ကဒီဘက်ကိုပေါ့နော်ဒီဘက်သွားလိုက်ပြီးလို့ရှိရင်ဒီအောက်မှာကျွန်တော်တို့ကမြင်လေးတစ်ခုကို insert တက်ရမှာ shape ရမှာကျွန်တော်မြင်လေးချောင်းယူလိုက်ပြီပေါ့နော်ယူပြီးကျွန်တော်မြင်ချောင်းကို dynamic ဆွဲခြင်းလို့ shift key ကိုဖိပြီးတော့ကျွန်တော်တို့ဆွဲလိုက်ပါမယ် okay ဒါဆိုရပြီပေါ့နော်ပြီးလို့ရှိရင်အဲ့ဒီမြင်ချောင်းကိုကျွန်တော်တို့ကအယောင်လေးပေါ့နော်အယောင်ကိုကျွန်တော်တို့အမဲဟိုမှာကျွန်တော်တို့ကအမဲရောင်ကိုကျွန်တော်တို့ပေါ့နော်ဒီကောင်ကိုကျွန်တော်တို့နည်းလေးစားတော့အောက်ချလိုက်ရတယ်ပေါ့နော်okay ဒီအောက်မှာပါတဲ့အတူကြီးရပါတော့ဒီစာတန်းအောက်မှာပါတဲ့အရောင်ကြီးကကျတော့ဒါသူ့ဘာသူပြီးလို့ရှိရင်ပြန်ပြပါမှာပေါ့နော်ဒါကျွန်တော်တို့စိတ်ပူစရာမလိုပါဘူးပြီးလို့ရှိရင်ကျွန်တော်တို့က insert တက်ရမှာကျွန်တော်တို့အကြောင်းအရာပေါ့နော်သူ့ကိုဘာလို့ပေးလဲဆိုတော့ကိုကျွန်တော်တို့အကြောင်းအရာကိုဒီအောက်မှာရေးပါမယ်ပြီးလို့ရှိရင်ရေးရမယ်ကျွန်တော်ကတော့ဒီဘက်မှာပဲကျွန်တော်စာပိုက်တစ်ခုပဲကျွန်တော်က copy ကိုပြီးတော့ထည့်လိုက်တော့မယ်ပေါ့နော်ကျွန်တော်မရေးကြဘူး okay ပြီးလို့ရှိရင်ဒီကောင်စာလုံး site ကိုတေးရမယ်ပေါ့နော်ဆိုလို့ရှိရင်တော့ရပြီပေါ့နော်ဒါဆိုရှင်ကျွန်တော်တို့ဒီမှာစာလုံး site ကိုကျွန်တော်တို့တေးလို့ရပြီပြီးလို့ရှိရင်ဒီကောင်ကို outline မှာကျွန်တော် no outline ထားမယ် face မှာကျွန်တော် no face ထားပါမယ် no outline face မှာ no face ပြီးရင်ဒီစာလုံးကိုကျွန်တော်တို့ကအရောင်တင်မယ်ပြီးလို့ရှိရင်စာလုံး font ကိုကျွန်တော်တို့ကိုကြိုက်တဲ့စာလုံး font ကိုထပ်ထားလိုက်မယ်ပြောင်းလို့ရတယ်ပေါ့နော်ဒီအလှလေးတွေပဲကျွန်တော်ထားလိုက်ပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်နည်းလေး okay ဒါဆိုရပြီပေါ့နော်ပြီးရင်ဒီကောင်ကို alignment ညှိလိုက်ပြီပေါ့နော်ပြီးရင်ဒီရဲ့ဘက်မှာကျွန်တော်ထားလိုက်မယ်
ဒီခေါင်းစဉ်ကိုကျွန်တော်အပေါ်တိုးလိုက်ရတယ်ပေါ့နော်အပေါ်နဲ့တိုးလိုက်ရတယ်အောက်မှာပဲထားလိုက်ရတယ်ပေါ့နော်ဒါတော့ကိုကြိုက်တယ်ထားလို့ရတယ်ပြီးလို့ရှိရင်ကို့မှာ logo ကိုယ့်ရဲ့ကုမ္ပဏီရဲ့ logo ပဲဖြစ်ကိုဘာရဲ့ logo ပဲဖြစ်ကျွန်တော်ထားခြင်းနဲ့ဆိုနာမထပ်ထားလို့ရတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ဒီရင်တော့ယူမယ်ဆိုလို့ရှိရင်တော့ insert တက်လေးတွေကဒီကောင်လေးရင်တော့ယူရတယ်ပေါ့နော်ပြီးမှသာကိုလိုချင်တဲ့ပုံယူရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီကောင်မထားတော့ဘူးဆိုတော့ကိုလိုချင်တဲ့နေရာကိုချလို့မရဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်တို့အဲ့ကောင်လေး insert တက်တွေရမှာဒီ layout တွေမှာပေါ့နော်ဒီကောင်လေးကိုကျွန်တော်ယူပြီးဆိုလို့ရှိရင် picture တွေကိုတွားမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ပေါ့နော်ကိုယ် down ထားတဲ့ဖြစ်ကိုယ့်ရဲ့ logo ဖြစ်ကိုပြီးလို့ရှိရင်ဒီကောင်လေးကိုလည်းနည်းလေးချဲပေးလိုက်မယ်နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီအတွင်းထဲကပေါင်လေးထဲကျုပ်တယ်မှဆိုလို့ရှိရင်အပုံတွေကအထက်ဟာတွေအကုန်ပြတ်သွားလိမ့်မယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ကလွတ်သွားပြီဆိုတော့ key chain ဆိုတာရှိတယ်ပေါ့နော်ကျွန်တော်ချက်နှိပ်ပေးလိုက်နှိပ်ပြီးဆိုလို့ရှိရင်ဒီမှာလို့ရှိရင် outline မှာကျွန်တော်တို့ no outline ထားမယ် face မှာကျွန်တော်တို့ no face ထားလိုက်ပြီပေါ့နော် face မှာကျွန်တော်တို့ no face ထားလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ logo ပုံလည်းကျွန်တော်ထည့်ပြီပေါ့နော် face မှာကျွန်တော် no face ထားမယ် outline မှာကျွန်တော် no outline ထားလိုက်ပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီဘက်မှာကိုယ့်ရဲ့ company ရဲ့လက်မှတ်နဲ့ပေါ့နော်ကိုယ့်ရဲ့ပေးတဲ့သူရဲ့နာမည်ကျွန်တော်ထည့်ချင်တယ်ဆိုလို့ထည့်လို့ရမှာတည်တယ် okay ပြီးလို့ရှိရင်စာလုံးကိုကျွန်တော်တို့ font ကိုရွှေ့မယ် font ကတော့လှလှလေးတွေပေါ့နော်လှလှလေးထည့်ပြီးပိုကောင်းလေးပေါ့နော်ဒီဆောင်လေးတစ်ကြောင်းဆွဲပြလိုက် okay ဒီမှာသူ date ဆိုတာဘယ်နည်းဘယ်နှလားသူရေးပေါ့နော်အဲကျွန်တော်အမေးအောင်ထားလိုက်ပြီးလို့ရှိရင်ဒီဘက်မှာလည်းကျွန်တော်တို့အတူတူပဲတစ်ချောင်းထည့်ယူလိုက်မယ်ဒီ date မှာကျဒီဘက်မှာကျတော့ဒီလက်ခံမဲ့သူပဲဖြစ်ပါရဲ့ဖြစ်ပေါ့နော်ကျွန်တော်တို့ရေးလို့ရတယ်သူကိုရေးချင်တဲ့နာမည်ကိုကျွန်တော်တို့ရေးလို့ရတယ်ကျွန်တော်ဒီတိုင်းပဲရေးလိုက်မယ်နော်ကျွန်တော်ရေးထားတဲ့စာတိုင်းမှာကျွန်တော်ရေးလိုက်မယ်ပြီးလို့ရှိရင် outline မှာကျွန်တော် no outline face မှာကျွန်တော် no face ပေါ့နော်ဒါတော့ဟိုဘက်က copy ကူးလာဆိုတော့ကျွန်တော်ထားလို့ပြရတယ်နော်တကယ်လို့ဒီဘက်မှာကျွန်တော်တို့ကလက်မှတ်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့လက်မှတ်ထည့်ပါမယ်လက်မှတ်ကတော့ကျွန်တော်လက်မှတ်ထည့်တဲ့သင်ခန်းစာအရင်တစ်ခေါက်ဗီဒီယိုမှာကျွန်တော်ပြပြခဲ့ပြီးပါပြီပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာပြန်ထည့်ပြမယ်ပေါ့နော်အရင်ဆုံးဒီမှာကျွန်တော်တို့က dashboard လေးတစ်ခုခေါ်လိုက်မယ်ပြီးလို့ရှိရင်ကိုယူမဲ့ပုံထဲကိုတောင်းပြီပေါ့နော် insert ရပြီပေါ့နော်အဲ့လိုရပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းချက်ပြမယ်အဲ့လိုရပြီဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးဒီမှာ cut ဆိုတာရှိတယ်ပေါ့နော် cut ဆိုတာကိုကျွန်တော်တို့ကတစ်ချက်နှိပ်လိုက်ပေါ့နော် sorry မှာ cross ဆိုတာရှိတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကနေဆုံးတော့ကျွန်တော်ကတ်နိုင်တဲ့လောက်ကတ်လိုက်ပြီပေါ့နော်စာသူရအလွတ်ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်တို့အနာခေါက်လိုက်ရပြီးတော့ချက်ခေါက်လိုက်ရပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ကဖယ်သွားမလဲဆိုဒီမှာပေါ့နော်ဒီမှာ remove background တွေရှိတယ် color edit တွေရှိတယ် collection တွေရှိတယ်ပေါ့နော်ကျွန်တော် collection မှာဆိုလို့ရှိရင်ကျွန်တော် like ကြည့်ပေါ့နော်ကျွန်တော်ဘယ်ကောင်လဲဆိုလို့ရှိရင်တော့အဆင်ပြေတော့လေပေါ့နော်နောက်ခံကျွန်တော်အဖြူဆိုလို့ရှိရင်တော့ကျွန်တော်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်နောက်ခံဖြူဆိုရင်တော့ဖြောက်တာအဆင်ပြေတယ်အခြားရောင်ထည့်တာမှဆိုကျွန်တော်ဖြောက်ရတာတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ကျန်တဲ့ဟာတွေတော့ကျွန်တော်အဆင်မပြေဘူးဒီ remove background ကျွန်တော်ဖြောက်လိုက်ရတယ်ပေါ့နော်ဒီကောင်လေးတွေတိုးပေးလိုက်ကိစ္စကိုဆက်နှိပ်ကြမယ်နော်โอเคဒါဆိုရင်ရပြီပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကအယောင်ပေါ့နော်အယောင်ကိုကျွန်တော်ထင်ရှားလေးဖြစ်စေခြင်းနဲ့ရှင်တော့ကျွန်တော်တို့ထပ်ပြောင်းလိုက်ပေါ့နော်ပြီးလို့ရှိရင်ဒီကောင်ကို outline မှာကျွန်တော် no outline ထားလိုက် face မှာကျွန်တော် no face ထားလိုက်ပေါ့နော် outline no outline face မှာ no face ပေါ့နော်ဒါဆိုရင်ရပြီပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကဒီကောင်ကိုကြီးချဲလိုက်ပေါ့နော်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကလိုတဲ့နေရာကိုကျွန်တော်ဆွဲထည့်ပေါ့နော် sorry okay ပေါ့နော်ဒါဆိုရပြီပေါ့နော်ဒီဘက်မှာကျွန်တော် date ထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုထည့်မဲ့ date ပေါ့နော်ကိုထည့်မဲ့ date ကိုတစ်ခါလေးထည့်ထားလို့ရတယ်အဲ့လိုမှပဲနောက်ကျမှထည့်မယ်ဆိုလို့ရတယ်ပေါ့နော်ဒီမှာတစ်ခါလေးထည့်လိုက်မယ်ဒီနေ့ date ပဲကျွန်တော်ထည့်လိုက်ပြီပေါ့နော်73ရက်2025 okay ပြီးလို့ရှိရင်ကျွန်တော်က select ပေးမယ်ထုံးစံတိုင်းကျွန်တော်တို့ကအောင်ထည့်မှာကျွန်တော်တို့ကကိုရဲ့ salon font ကိုတစ်ချက်ရွေးလိုက်မယ်ပြီးလို့ရှိရင်ဘိုးတင်လိုက်မယ်စာလုံးရွေးစာကိုကျွန်တော်ချက်နှိလိုက်โอเคလို့ရှိရင်ကောင်ကိုဒီမှာထားလိုက်မယ်အောက်လိုက်မှာ no outline face မှာ no face လောက်လိုက်မယ်
okay ဒါဆိုလို့ရှိရင်တော့ရပြီပေါ့နော်ဒါဆိုလို့ရှိရင်စင်ပြေပါပြီနည်းနည်းလေးတက်တက်လေးသွားခြင်းနဲ့ဆိုရင်တစ်ချက်နှိပ်လိုက်နှိပ်ပြီးဒီဘက်တက်တက်လေးသွားလိုက်လို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကတိုးခြင်းနဲ့ဆိုရင်ထပ်တိုးလို့ရတယ် sorry okay ရပြီပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကောင်လည်းကျွန်တော်မလိုအပ်လို့ပဲเนาะရှည်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြန်တိုးပေးလို့ရတယ်ရှစ်ကီနှိပ်ပြီးတော့ကျွန်တော်တိုးလိုက်ပါနော် okay ပြီးလို့ရှိရင်ဒီဘက်နောက်ပြန်တိုးလိုက်အောင်လည်းချလိုက် okay ဒါဆိုလို့ရှိရင်တော့ဒီမှာကျွန်တော် certificate တခုပေါ့နော်ကျွန်တော်အလွယ်ကူဆုံးနဲ့ certificate ကို Microsoft ကိုတောင်းပြီးတော့လွယ်ကူဆုံးနဲ့လုပ်ပြပေးသွားတာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော် save မယ် save as ပြီးလို့ရှိရင်ကျွန်တော်တို့ this PC ထဲမှာကျွန်တော်ကိုကြိုက်ရမှာပေါ့နော်အဲ့တော့ဒီမှာ computer ဆိုရရတယ် certificate လေးရတယ်ပေါ့နော်certificate ပေါ့နော်ပြီးလို့ရှိရင် save လိုက် okay ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ကdouble file နဲ့ကျွန်တော်တို့ကြည့်ကြည့်အောင်ပေါ့နော်ကျွန်တော်တို့တင်ထားတာ Excel file နဲ့ PDF file နဲ့ကျွန်တော် double file နဲ့ကျွန်တော်ပြန်ကြည့်ကြည့်အောင်နော် save as ပြီးလို့ရှိရင် PDF file နဲ့ကိုကျွန်တော်ပြန် save လိုက်မယ် okay PDF file နဲ့ကျွန်တော် save လိုက် save ပြီးဆိုလို့ရှိရင် PDF file ကိုကျွန်တော် PNG file ပြောင်းမယ်ဒါတော့ကျွန်တော်အရင် video တွေမှာကျွန်တော်တင်ပေးခဲ့လို့ပဲပေါ့နော်ဒီချက်ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ line ထဲမှာပဲပေါ့နော်ကျွန်တော်တို့ကဒီမှာ Google ရနေပြီးတော့ကျွန်တော်တို့က PDF to PNG ဆိုကျွန်တော်ရိုက်ရှာပါမယ်ဒါကြောင့်မို့ကျွန်တော်တို့က Google ထဲကိုကျွန်တော်ဝင်လိုက်မယ် sorry Google ထဲကိုဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာ PDF to PNG ပေါ့နော်ကျွန်တော်ရိုက်ရှာရမယ်ဒီမှာတော့ကျွန်တော်ပြောင်းမလားကိုသုံးနေကြပေါ့နော်ကိုသုံးနေကြရှိတယ်ဆိုတော့ဒီမှာပေါ်တယ်ပေါ့နော်ကျွန်တော် PDF to PNG converter ပေါ့နော် okay ရပြီပြီးလို့ရှိရင်ကျွန်တော်တို့ကဘယ် source လဲဆိုဒီကောင်လေးနဲ့ပေါ့နော်ဒီအနီလေးနဲ့အဲ့ကောင်လေးနဲ့ကျွန်တော်သုံးလို့ကောင်းတယ်ပေါ့နော်အဆင်ပြေတယ်အဲ့ကြောင့်အဲ့လာနဲ့ကျွန်တော်ပြောင်းလိုက်မယ်ပြီးလို့ရှိရင် upload file ဆိုတာရှိတယ်ကျွန်တော်ဒီမှာပေါ့နော်တွေ့ပြီ okay ပြီးလို့ရှိရင်ဒီမှာသူ upload download လုပ်နေ download ပြန်လုပ်လိုက်ရပြီပေါ့နော်ဒါဆိုရင်ကျွန်တော် this video တစ်ချက်ပြန်ဝင်ကြည့်မယ်ပြီးလို့ရှိရင် download ထဲမှာ raw file okay okay ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Microsoft Word ကိုသုံးပြီးတော့ကျွန်တော်ဒီ certificate တခုကိုကျွန်တော်ဘယ်လိုပြုလုပ်မလဲဆိုတော့ကျွန်တော်ပြပြပေးတာဖြစ်ပါတယ်ပေါ့နော်လက်မှတ်တွေပေါ့ design ပုံစံတွေပေါ့နော်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဒီဗီဒီယိုတွေကပေါ့နော်အကျိုးရှိတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုပေါ့နော်ကျွန်တော်ရဲ့ YouTube channel ရှိတယ်ပေါ့နော်ကျွန်တော်ရဲ့ YouTube channel ရှိပါတယ်ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီဗီဒီယိုမှာဒီ YouTube channel မှာဆိုလို့ရှိရင်ကျွန်တော် computer နဲ့ပတ်သက်တဲ့ပေါ့နော်ဗီဒီယိုတွေဘူးစုရရစရာဗီဒီယိုတွေကျွန်တော်အများကြီးတင်ပေးထားတယ်ပေါ့နော်နောက်မှာလည်းကျွန်တော်ဆက်ဗီဒီယိုတွေဆက်လက်တင်ပေးတော့ကျွန်တော် YouTube channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ် see you bye bye